ီမှာသားရဲမော့ပရီမီယံမူရိုနိုရီရင်ဖိုင်ဘာပရိုတင်းကာဗိုဟိုက်ဒရိတ်ဗီတာမင်နဲ့တတ်တုတ်တ်များစွာပါဝင်သည့်အတွက်သင်လိုအပ်တဲ့အင်အားများကိုထပ်ပံ့ပေးနိုင်ပါတယ်။သင့်ချိန်မတ်ချက်တွေအတွက်အားပြေးလိုက်ပါပရီမီယံမူရိုနိုရီနဲ့ပရီမီယံချောကလက်မူရိုနိုရီရစ်ချယ်ဝိုက်နဲ့ဒန်နီယယ်ခရစ်တိုဟာသမီးတလေးရဲ့မိဘတွေပါသူတို့ဇုံတွေဟာလွန်ခဲ့တဲ့တစ်လကသမီးအစ်စ်ကလေးကိုကြိုဆိုခဲ့ကြပါတယ်။အသက်50ရွယ်ဂျိမ်းစ်ဘွန်မင်းသားနဲ့ The Constant Gardener ဇာလန်နဲ့အော်စကာဆုရခဲ့သူအသက်48နှစ်ရွယ်ဝှိုက်စ်တို့လွန်ခဲ့တဲ့9နှစ်ကလက်ဖြတ်ခဲ့ကြတာပါ။ဦးဂျင်းစီမှာအရင်ကကလေးတစ်ယောက်စီရှိခဲ့ပါတယ်။